နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မေတိလာရှင်ဆရာလေးကအဆိုတော်ကိုစင်ပေါ်မှာဖတ်နှံတဲ့ဗီဒီယိုဖိုင်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့အကြောင်းကိုဖော်ပြပေးပါမယ်။မအေးပုံဆိုတဲ့ Facebook အကောင့်ပိုင်ရှင်ကတော့သူမရဲ့လူမှုကွန်ရက်မှာအခုလိုဖော်ပြလာခဲ့ပါတယ်။ဒါဟာအော်ဟစ်ရှုံချပြောဆိုကြရမယ့်အပြုမှုဖြစ်ပါရဲ့နဲ့ရင်မောပျော်နေကြတာသာသနာအတွက်အင်ပတန်မှဝန်းနေစရာပါပဲ။အမျိုးသားအဆိုတော်တယောက်ကိုအခုလိုပွဲကင်းအလယ်စင်ပေါ်တက်နန်းရှုံးဝင်းတဲ့မေတိလာရှင်ဟာသာသနာရေးမှာတက်ဆက်ကန့်အောင်ရှိမနေတဲ့သူပါဒေါ်လဘတွေဘာတွေလာမရေးပါနဲ့ဒီဝိဆောင်ဒီကတုံးနဲ့ဒီလိုရက်ကမလုံသိမ့်ဘူးမလို့ရဘူးဆိုတာသိကိုသိနေရတဲ့အရွယ်ပါတည့်ရက်နဲ့ပွဲလာကြည်တာတည့်ရက်နဲ့စင်မော်တက်တာတည့်ရက်နဲ့ပတ်စံချိန်ပြီးတာတည့်ရက်နဲ့ကျိုးစားအားထုတ်ဖက်နှံဝင်တာအတော်အတင့်ရဲ့အဆက်နည်းတဲ့ဒီလာရှင်ပါပဲဝေးရောင်မပြည့်မစုံဖယုံဖယဲနဲ့အိတ်ကိုဆက်လွယ်လွယ်ထားတဲ့ဒီလိုမေတိလာရှင်ဟာကြောက်ကောက်ထွက်လည်းမဖြစ်နိုင်သလိုဆရာကောင်းတွေနဲ့လည်းကြုံခဲ့ရပုံမရပါဘူး။မေတီတပိတ်ပိုင်ဆွန်ခန့်တို့ရင်ဘတ်စီတီမြေလူကတက်တက်ခါရမ်းခဲ့မှုတဲ့မမျိုးချစ်ကိုမျိုးချစ်အမျိုးပါတာဘာညာတို့ရင်ဘယ်နဲ့ဒါမျိုးကြကြည့်ကောင်းနေကြပါလားဆိုပြီးတော့ဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဖားကန်းမှာရှက်ထားတဲ့ကားလေးကလည်းအသက်ခံထားရတဲ့အမျိုးသားတယောက်အလောင်းတွေ့ရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကချင်ပြည်နယ်ဖားကန်းမြို့လုံခင်းကျေးရွာအုပ်စုမလန်းကျေးရွာနာကလမ်းထံမှာမိကမနက်9နာရီလောက်ကရက်ထားတဲ့ Toyota Land Cruiser ကားကိုမတင်ကားလို့ရှာခွေကြည့်ရမှာကားထဲမှာအသက်ခံထားရတဲ့အမျိုးသားတယောက်အလောင်းကိုတွေ့ရှိခဲ့တယ်လို့သိရပါတယ်။သေဆုံးသွားတဲ့အမျိုးသားကတော့အသက်30အရွယ်ကိုမျိုးဟန်ဆိုသူဖြစ်ပြီးတော့လေးမင်းမှာပြန်ရှာတန်ရောင်းဝမ်းပိုက်ထိုးသွင်းတန်ရောင်းနဲ့သေဆုံးနေရလို့သိရပါတယ်။အခင်းဖြစ်တဲ့အသေးစိတ်ကိုတာဝန်ရှိတဲ့သူတွေကစစ်ဆေးနေဆဲဖြစ်ပြီးတေဆုံးသူရဲ့ရှုံလောင်းကိုတော့လူမှုကွန်ရက်ရှင်ကတည်ဆောင်ပြီးတော့စေယုံစီကိုပို့ပေးလိုက်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့အမေများနေမှာမိဘတွေစီကမာစီရှိကာအသက်ကြီးကိုလက်ဆောင်ရရှိခဲ့တယ်လို့ထုတ်ပြလာတဲ့စီဖြိုးချောင်းကိုဖော်ပြပေးပါမယ်။ဗီဒီယိုဆက်ကားတွေခေတ်ကနေနာမည်ကြီးခဲ့ပြီးတော့အခုလက်ရှိမှာလည်းပရိသတ်တွေတကယ်နဲ့အားပေးနေတဲ့မိသားစီဖြိုးကိုတော့သိမယ်လို့ထင်ပါတယ်။မော်ရခင်လွန်းတဲ့သမီးလေးတယောက်ကိုပန်းဆိုင်ထားပြီးတော့အေဂျင့်နဲ့မိသားစုဘွားလုံးပြတ်တန်းနေတာဖြစ်ပါတယ်။အလူရည်ဆက်နဲ့နဲ့ကွာရောက်နေရနေရာတိုင်းမှာအလူပေးတတ်တဲ့စီပြိုးလိုမိသားစုရဲ့မှုညက်တဲ့အလူဒါနာကိုတော့ပြည်သက်တွေနဲ့သိရှိပေးတာဖြစ်မှာပါ။မြစ်တာတဲ့ကြီးမတော်နဲ့စီပြိုးရဲ့မိခင်ဒေါ်တေတီဝင်းကတော့တန်တရာကြီးဘက်မှလည်းလက်မနေတဲ့အပြင်လူကြီးရမှလည်းမနေဟင်းအောင်လူတန်းလေးရှိသူဖြစ်ပါတယ်။စီပြိုးရဲ့မိခင်ဖြစ်သူကတော့ချွေးမဖြစ်သူခင်လန်းအပေါ်မိခင်ဖြစ်သူတယောက်လိုမြစ်တာတွေပေးနိုင်ဖို့ကြိုးစားနေတယ်လို့ဆိုပါတယ်။တာဖြစ်သူကချစ်တဲ့မိခင်အပေါ်မိခင်တယောက်လိုချစ်ပေးနိုင်တယ်လို့လည်းသူကဆိုပါတယ်။ဒီတစ်ခါမှာတော့အမေများနေမှာစီပြိုးကတော့သူ့ရဲ့မိဘတွေစီကနေမာစီရီကာအစ်ကြီးကိုလက်ဆောင်ရရှိခဲ့တာဖြစ်ပါတယ်။စီပြိုးကထင်မှတ်မထားတဲ့အချိန်မှာမမျော်မှန်းရဲခဲ့တဲ့လက်ဆောင်ဦးထိတ်ထားရတဲ့မိဘနှစ်ပါးပါပေးတာအတိုင်းမတည်ပျော်ရွှင်ခြင်းနဲ့အတူရှင်ရဲကိုလက်အုပ်ချီမှုအချိန်ချင်းကြောမိတာရှင်ရဲကသစ္စာပါဆိုပြီးတော့ကားအတ္တကြီးကိုထုတ်ပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မိခင်နဲ့ပတ်သက်ပြီးခန်းစားနေရတာတွေကိုဒေတာတီဗီခန်းစားချက်ပြင်းနဲ့သိဆိုခဲ့တဲ့အာဇာနည်ကြောင့်ကိုဖော်ပြပေးပါမယ်အာဇာနည်တို့ဆိုလိုက်တာနဲ့ပိသက်တည်ချစ်တဲ့နိုင်ငံတော်အစိုးရတယောက်ဖြစ်ပါတယ်သူတို့မိသားစုတွေကလည်းပိသက်တည်ရဲ့ချစ်တဲ့မိသားစုတွေပါချစ်စရာကောင်းတဲ့သားလေးနှစ်ယောက်ကြောင့်လည်းပို့ပြီးတော့အောင်မြင်လာတာဖြစ်ပါတယ်အခုမှတော့တိမှုမိသားစုကတော့ထပ်ပြီးပုံရှောင်နေရတာဖြစ်ပါတယ်။တော်လိုင်းကြီးမှလည်းမိသားစုလိုက်ပါဝင်ခဲ့ပါတယ်။လူမြောက်နေမိတစ်ခုကလည်းတော်လိုင်းကြီးအတွက်ပါဝင်နေတာပါ။အခုမှတော့အာဇာနည်ကကာပါတခြင်းနေဆိုနေတာဖြစ်ပါတယ်။မိခင်အမေချစ်တဲ့သားကြီးဆိုတဲ့တခြင်းကိုလည်းခံစားချက်အပြင်နဲ့တည်ဆုံနေတာဖြစ်ပါတယ်။ခံစားချက်ဒီဘရောက်နေပြင်ထန်နေဆိုတာကတော့သူ့ရဲ့ဗီဒီယိုလေးကတက်သေးပါပဲ။ဆက်လက်ပြီးတော့အမျိုးသမီးအင်္ဂါပြည့်နေလေဆိုတာရှက်ဖို့ကောင်းတဲ့ကိစ္စမဟုတ်ပါဘူးလို့ဆိုလာတဲ့နိုင်ငံဆရာအကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံကိုစားပြုတ်နေတဲ့နိုင်ငံတကာပြည်ပွဲတွေမှာတာရောက်ရှင်ပြန်သူကတော့တိရစ္ဆာန်မိမိကျော်နိုင်ငံဆရာဖြစ်ပါတယ်။သူမကတော့နိုင်ငံတကာပြည်ပွဲတွေကိုပထမဦးဆုံးတာရောက်ရှင်ပြန်ခဲ့တဲ့အလှမယ်တယောက်ဆိုရင်လည်းမမှားပါဘူး။သူမဟာဗီဒီယိုစကားများစွာကိုလည်းရှက်ဖို့ခဲ့ပြီးအလှမယ်လောကကနေရုပ်ရှင်လောကကိုပို့ပြောင်းလာတဲ့တယောက်ဖြစ်ပါတယ်။နိုင်ငံဆရာဟာဟောင်းစတေးကာနာမှာတခြားစီးပွားရေးတွေနဲ့မလာရှန်ကွန်နဲ့စားသောက်ခွေရလုံးစုံတွေကိုရောင်းချခဲ့ပြီးတော့ပြည်သက်တွေတာမကရဲနဲ့အမှုပညာရှင်တွေရဲ့အားပေးမှုကိုလည်းရရှိခဲ့သူဖြစ်ပါတယ်။သူမဟာလက်တလုံးမှာတော့ကြောင်ညာရင်းရှိခွင့်နေတာဖြစ်ပြီးလှုပ်ရှားမှုတိုင်းကိုလည်းပြည်သက်တွေသိရှိအောင်အမြဲလိုလိုလုပ်ရပေးနေတာဖြစ်ပါတယ်။အားလက်ချိန်တွေမှာလည်းတက်တော့တွေဆောင်ကြနေရှိပြီးတော့ပြည်သက်တွေကလည်းသူမရဲ့တက်တော့ဗီဒီယိုကိုအားပေးနေကြတာဖြစ်ပါတယ်။အခုကမှတော့နိုင်ငံစီရကဒီကနေ့ခေတ်စာနေလေရင်သားခွင့်စိတ်ပြုနေတာနဲ့ပတ်သက်ပြီးသမားရဲ့ခံယူချက်အချို့ကိုပြောပြလာပေးပါရစေ။နိုင်ခင်စီယာကတော့ကိုပစ္စည်းကိုနှားခြင်းနဲ့သူကအဖွဲကိုတသက်ရှိတယ်။ကိုပစ္စည်းကိုအနေလေးဖြစ်အောင်တန်းရောင်လေးဖြစ်အောင်ပေါ်ထားကြတယ်။လက်ပြနှစ်လှပြဖြစ်အောင်လုပ်ကြတယ်ဆိုလို့ပြောပြလာပေးပါရစေ။
ဆလပ်ပြီးတော့ဆင်ဟူကောင်းကင်ယံမှာနဂါနှစ်ကိုကျိုးဆိုတဲ့အနေနဲ့တော့အစဉ်ရေ1900ရာနဲ့နဂါရုပ်ကိုဖန်ပြထားတဲ့အကြောင်းကိုပေါ်ပြပေးပါမယ်။ဇန်နဝါရီလ26ရက်ဆင်ဟူစံတော်ချိန်ညနေ6နာရီမှာတရုတ်နှစ်တဲကိုနဂါနှစ်ကိုကျိုးဆိုကုန်လို့တဲ့အနေနဲ့ညကောင်းကင်ယံကိုဒရုန်းပေါင်း1000ရာနဲ့နဂါရုပ်ဖန်လေးလာစင်ပြသပေးပါရစေ။ ဒရုန်းတစ်ထောင်၅၀၀နဲ့ဖန်တီးထားတဲ့တီရှိုးဘွဲကိုတယ်လီကန်အော့သဒရဂွန်ဂိတ်လို့အမည်ပေးထားပါရစေ။မိသားစုပြန်လည်စုံစည်းမှုဇွဲလုံလရှိမှုကောင်းမွန်တဲ့ကန်တရားနဲ့တာယာဝပြောင်းမှုတွေကိုကူစားယူတဲ့တရုတ်တန်လာရီလာပေါ်မြင်တဲ့ကနဂါပြင်းစလန့်ကိုတင်ဆက်ထားတာဖြစ်ပြီးအချိန်10မိနစ်ခန့်ကြာမြင့်မှာဖြစ်ပါတယ်။တီရှိုးဘွဲကတော့မာရီနာဘေးနာအထက်ကောင်းကင်ယံမှာဖေဖော်ဝါရီလ6ရက
ဖွဲ့သည်ပူးပေါင်းဆောင်ရွက်တဲ့အထင်ကြီးဖွဲ့တစ်ခုလည်းဖြစ်ပါတယ်။ဒီနေ့ကနေဟာတရားဥပဒေအရပြည်ယုံကြည်သူတွေကိုကံကောင်းတဲ့နှစ်တစ်နှစ်ရဲ့လို့သတ်မှတ်ထားကြတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကွင်းကောင်းမြို့မှာထက်တန်းပြအကြောင်းဆရာမတရားမျိုးတိုင်းနေစင်မှာတလိုက်ကွန်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဒီအရတိုင်းဒေသကြီးမြောင်ခရိုင်အိမ်မိုးမြို့နဲ့ကွင်းကောင်းမြို့အောင်ဒေသလမ်းမှာနေထိုင်တဲ့ထက်တန်းကျောင်းဆရာမတယောက်ကတော့မြို့ကိုတိုင်နေစမှာတက်လိုက်ပြီးဖွင့်လုံးသွားတယ်လို့သိရပါတယ်။ဒီဖြစ်စဉ်ကတော့ဇန်နဝါရီလ25ရက်နေ့မနက်ပိုင်းကဖြစ်ပေါ်ခဲ့တာဖြစ်ပြီးအထက်တန်းကျောင်းဆရာမကတော့အင်းကြီးတွေမြို့ကိုတိုင်နေစဉ်အခါကျိုးတယ်ရှော့ပီယာကနေတက်လိုက်သွားပေးတာလို့ဆိုပါတယ်။တက်လိုက်မှုကြောင့်ဖွင့်လုံးသွားခဲ့တဲ့ကွင်းကောင်းမြို့ကအထက်တန်းပြဆရာမအသက်59နှစ်အရွယ်ဒေါ်စစုံရဲ့ရုံလောင်းကိုကွင်းကောက်စီလုံးစီပို့ဆောင်ထားပြီးသိရပါတယ်။ဆက်လက်ပြီးတော့ဒီမော့ဆိုကဆစ်ဆောင်လေးရေရှားပါလာလို့စားနေရပါအပြင်တောက်ရပါအခက်ခဲကြုံတွေ့ရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ခရနီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ကျမ်းမှာဆစ်ဆောင်လေးဟာရေရှားပါမှုကြုံတွေ့နေရပြီးတော့ဟင်းသီးဟင်းရွက်တွေစိုက်ပျိုးဖို့အတွက်ရေမရှိတာကြောင့်စိုက်ပျိုးလို့မရဘဲနဲ့စားရေးတောက်ရအတွက်ပါအခက်ခဲရှိနေပြီးနေ့စဉ်တောက်ရသုံးဖို့ကိုရေကိုတော့ချွေတော့နေ့စဉ်တောက်သုံးရကိုတော့ချွေတာသုံးဆွဲနေရတယ်လို့သိရပါတယ်။ရေရှားပါလာလို့တကွေးတန်ရှင်းမှုမလုပ်နိုင်ပဲရေပြားရောဂါထပ်ဖြစ်လာမှာကိုစိုးရိမ်နေရတယ်လို့လည်းဆိုပါတယ်။ကြီးတော်ကောင်းကောင်းချိုးဖို့မရှိဘူးခန္ဓာကိုယ်ဆိုရင်ရေပက်ပဲတိုင်ရတယ်။တောက်ပြီးသားရေကိုပိုနေရင်မတုံပြရပါဘူးရေတစ်စက်နဲ့တစ်စက်ပေါ်အဝတ်တောင်ကြီးများနဲ့မလျှော်ရဘူးရေကကောင်းကောင်းမကောင်းကောင်းမတုံရတော့အရေးပြားရမ်းရမ်းလာလေဖြစ်မှလည်းကြောက်ရရင်တော့ဆစ်ဆောင်ပြီးမှဆိုပါတယ်။ရေရှားပါမှုကြောင့်ဈေးကြီးပြီးပြီးတော့ဝင်နေရပြီးတော့ဝင်ဝင်မရှိတာကြောင့်ရေသုံးဆဲဖို့တော့ခက်ခဲကြုံရရလို့ဆိုပါတယ်။ရေကထွန်ထွန်ကြီးတစ်စီးကိုသုံးသောင်းချိုးပြရတယ်ကိုပါလဲဆစ်ဆောင်လေးဝင်ဝင်ကရှိနေပါဘူး။ရင်ဝင်မှုတော့ပတ်စံမရှိဘူးလို့စပင်းဆောင်မျိုးသားတို့ကဆိုပါတယ်။ဒီမော့ဆော့မျိုးနဲ့နောက်ဘက်ကျမ်းမှာဆစ်ဆောင်တသိန်းဝန်းကျင်ရှိပြီးတော့မိုးရသည်မှာရေအစင်ပြေပြီးနဲ့အခုလိုနေရာတည်မှာတော့ရေချောင်းခန်းချောင်းတာကြောင့်တောင်းတောင်းရေတွေအခက်ခဲဖြစ်နေရလို့ဆိုပါတယ်။ဆက်လက်ပြီးတော့ဟိုပုံးမင်းနဲ့တောင်ကဒေသခံနေတဲ့ချိုးဖောက်တွဲကြရလို့မပေါကွဲသေးတဲ့လက်နဲ့အချင်းချင်းအငြင်းချောင်းကနေအိမ်ကိုပြန်ရတဲ့ဆွေချောင်းကိုဖောက်ပြပေးပါမယ်။ဟိုပုံးမင်းနဲ့တောင်ဒေသကဒေသခံတချို့ရဲ့အိမ်လေးဖောက်တွဲကြရလို့လက်နဲ့အချင်းချင်းရက်ကိုအရင်ဆုံးပြန်နေကြသူတွေရှိတယ်လို့ဒေသခံထံမှသိရပါတယ်။ရှမ်းမြေတောင်ပိုင်းဟိုပုံးမြို့နယ်မင်းနေတောင်ဒေသကဆစ်ဆောင်သူတွေနဲ့အိမ်ဖောက်တဲခံရတာကြောင့်ဆင်းအောင်စီတည်ရင်လက်နဲ့ကြီးကြတဲ့နေရာတချို့နဲ့အိမ်တချို့မှာမပေါက်ခွဲသေးတဲ့လက်နဲ့အချင်းချင်းတွေရှိနေပြီ။ဒါရောက်ရှင်းနေသူမရှိတာကြောင့်အရင်ဆုံးတွေနေထိုင်ရတယ်လို့သိရပါတယ်။လုံခြုံစိတ်ချမှုမရှိတဲ့နေအိမ်မှာနေထိုင်ရပြီးဘယ်အချိန်မှလက်နဲ့ကြီးကြပဲတိုက်ပွဲပြန်ဖြစ်မယ်ဆိုတာတွေးပုံရတဲ့ကြောင့်ဒေသခံကဆိုပါတယ်။ဆင်းမချလို့ကအိမ်ကိုပြန်တော့တကယ်ဆိုကြောက်တယ်ဘယ်အချိန်မှထားပြင်မလဲမသိဘူး။အိမ်မလေးစားစရာဆန်ကနေနေပဲကျန်တော့တယ်ရှေ့ကဘာဆက်လို့ရမှန်းမလားမသိတော့ဘူးလို့နေရပြန်သွားတဲ့အပြင်တူကဆိုပါတယ်။နေရပြန်တဲ့အချိန်မှာမပေါက်ခွဲသေးတဲ့လက်နက်ကြီးတချို့တွေ့ရှိတာကြောင့်ပုံပြီးတော့စွန့်ရင်ကြောက်လန့်နေရတယ်လို့ဆိုပါတယ်။လက်နက်ကြီးကအိမ်ပြီးတော့လည်းထဲမှာစိုက်နေတာမပေါက်ခွဲသေးဘူး။ဘယ်ဘွဲကလာရှင်းပြမယ်တော့မသိဘူး။ဘယ်အချိန်ထပ်ပေါက်မယ်ကြောက်နေရတယ်လို့ဒေသခံမျိုးတွေကဆိုပါတယ်။ဆစ်ဆောင်နေရတဲ့အများစုဖောက်တဲ့ခံရပြီးတော့ဆန်နဲ့ဆိုင်ကလေးအပြင်တခြားတံမိုးကြီးလက်ဝဲလက်စားတွေပါခွင့်ခံရတယ်လို့သိရပါတယ်။